ောင်းမေးပြီဆိုတော့ကျမတို့ခရိုင်ယုံကိုတက်မေးတဲ့အခါကျတော့ခရိုင်ယုံကနေကျမတို့ပြောတယ်ဟာရန်ကုန်တိုင်းဒေသကြီးအထွေထွေအုပ်ချုပ်ရေးမှုယုံအစိုးရအဖွဲ့ကိုကွာမေးကြီးအဲ့မှာဦးစောဖဲရှိတယ်ဦးစောဖဲပြောပြလိုက်မယ်ဆိုတော့ရှင်းလာပိုင်း18ရက်နေ့2021ခုနေ့ကဆုံးဖြတ်လိုက်ပါပြီလို့ကျမတို့ကိုပြောတော့ကျမတို့ကပြောပြတယ်ဆုံးဖြတ်တယ်ဆိုတာကဘလို့နဲ့ဆုံးဖြတ်တာလဲဆိုတော့ဥက္ကဋ္ဌကိုလည်းဖြုတ်လိုက်တယ်ဟိုအတွင်းမှုလည်းဖြုတ်လိုက်တယ်ဆိုတော့ဥက္ကဋ္ဌကိုဖြုတ်လိုက်တယ်ဆိုတာကရက်ရွာမှာ तू ကမတရားတွေစားလို့သူ့ကိုဖြုတ်လိုက်တာလိုက်ကြီးကလုံးဝမဖြုတ်သေးပါဘူးလို့ကျမတို့ကပြောပြပါတယ်မဟုတ်ဘူးသူတို့ကဖြုတ်တယ်ကျမကမဖြုတ်ဘူးဥက္ကဋ္ဌကိုပဲဖြုတ်တာလိုက်ကြီးကိုမဖြုတ်ပါဘူးသူတို့အာဏာပိုင်ရှင်တွေကနေသူတို့ဖိအင်းနဲ့သားဆိုပြီးဒီအတိုင်းပဲအမျက်ရှိနေတော့မှရှိပါသေးတယ်ဆက်လက်ပြီးတော့လုပ်နေတာဆက်လက်ဟောကျမတို့မှရိုက်ရွာရောက်တော့လဲအဲ့ဒီမြေကြီးကျွန်း30ပေါက်ခိုင်းတော့လဲသူကဟေးမဝင်းနေမြေကြီးကွန်ကျွန်း30ကိုပေါက်မှလားမပေါက်ဘူးလားငါကနေကျွန်း30မပေါက်ဘူးဆိုရင်အခု3ဝရဲကိုကြိုက်လားအလန်းကုန်ရဲကိုကြိုက်သလားအခုနေလက်ထက်ခတ်ပြီးဖမ်းမလိုက်မယ်ဆိုတော့ကျမကပြောတယ်အာငါ့ကိုတော့မဖမ်းပါနဲ့လှိုက်ရဲငါမှသားသမီး4ယောက်ရှိတယ်ကျောင်းသားတွေမို့လို့ငါ့ကို4သားသမီး4ယောက်နဲ့ငါ့ကိုဖမ်းလိုက်ငါလောက်ကန်ကြွေးရလားနော်ငါသားသမီးတွေဟာထောင်ကြသွားခဲ့လို့ရှိရင်ငါဘလို့လုံးမလဲမလုံးပါနဲ့လှိုက်ရဲတောင်းမှန်ပါတယ်နေကျမအစိတ်ပေါက်ခိုင်းတာကိုလည်းနင့်ကိုငါရှစ်ခိုးတောင်းမှန်ပါတယ်ငါ့ကို15ပြင်းပေါက်ခိုင်းတယ်ဆိုငါအခုပေါက်ခိုင်းမှာမဆိုကိုကျော်အောင်ဆိုတဲ့အကိုကြီးကစဲအိမ်မှုငါညမတွေကိုတော့မင်းမခိုင်းမှနဲ့ပေါက်မခိုင်းမှနဲ့ကွာတကြွင်းတထောင်နဲ့တွင်း30ကိုငွေ3000ငါညမနင်းပေးလိုက်အကိုကြီးငှားပေးမယ်ဆိုခမည်းကငွေကြီးတွင်း30ငှားပေးမယ်ဆိုအောင်ဒီမိန်းမတွေကိုခမည်းတောင်းဝင်ယူအောင်ဆိုဒီမိန်းမတွေတက်ပြေးဖတ်ပြေးခဲ့လို့ရှင်ခမည်းကိုထောင်နဲ့တွင်းမယ်တွင်း30အခုပေါက်ဆိုတော့ညမမှာအမရဲ့ချက်ခိုးတောင်းမှအမသားတွေကိုနဲ့အမသားတယောက်အမသားနှစ်ယောက်အကိုသားတယောက်ကိုအကိုရဲ့ညမကိုမြေကြီးကျွန်း30 3ရက်အတွင်းကိုပောက်ပေးပါ3ရက်အတွင်းမပောက်လို့ရှိရင်တော့ညမကတော့ထောင်ကြရတော့မယ်ဒီကလေးတွေသူတို့ကအာနာပိုင်ရှင်နေနဲ့အရန်ပြောနေတော့ညမအရန်ကြောက်သွားတယ်အဲ့အချိန်ခါကျညမကပြောတယ်အာမောင်ကရဲ့တောင်းမှပါတဲ့ငါ့ကိုတော့ဘလို့မှမဖမ်းစည်းပါနဲ့ဗောနင်တို့သူကလည်းညမကိုအရာဖမ်းမယ်ကျွန်း30မပောက်ရင်ဖမ်းမယ်ဆိုတော့လိုက်ခဲ့ပါနောက်နေ့ကျရင်ညမ15ကျက်တွန်းနဲ့ရှာပေးလိုက်ပါမယ်ဆိုပြီးအတိုးအရင်စာရွက်ထုတ်အတိုးအရင်ကျမအကုန်လုံးကိုဥက္ကဋ္ဌဦးကျော်တောင်းကြီးရှိကိုကျမကိုစိတ်ရင်းပေးပါတဲ့နင်ပေါက်ထားတာကျွန်းဆက်ဟိုရိုက်ပါကကျမပေါက်လိုက်ဟိုတဲ့ပေါက်လို့ခေါ်ထားတာကကိုကျော်အောင်ကကျွန်း30ကိုတာဝန်ယူပေးတယ်အောင်အောင်ကိုစောညွန်ဝင်းဟိုသူတို့ပေါက်ခိုင်းလိုက်တယ်ပေါက်ခိုင်းလိုက်တဲ့အချိန်ခါကျတော့ကျမရွာကိုသွားရတယ်ခဏနှစ်သွားတဲ့အခါကျတော့ဆိုင်ကယ်ကလေကျမသွားလာစရိတ်တွေ3,000-4,000ကျမပုံညထားတဲ့စရိတ်ရှိတာကိုဥက္ကဋ္ဌရောမယကဥက္ကဋ္ဌဥကျော်တောင်းကနေဒါနင်တို့အကုန်လုံးရော်ပေးမယ်အခုဒီအချိန်ခါမှာနင်တို့ရော်ပေးမယ်နင်တို့ရော်ပေးရင်ကျင်တတ်မလားဆိုကျော်ရော်ပေးရင်ကျမတို့ကျင်တတ်တယ်ရော်ပေးပြီးသွားလို့ရှိရင်သူ့အပြစ်ရှိတာကိုချလိုက်ပါလို့ကျမဥကျော်တောင်းကိုပြောတယ်ကျမကကိုကျော်အောင်နဲ့ခမရအခုချက်ချင်းပေါက်ရမယ်အမတွေကိုလည်းသူကအကုန်လုံးခေါ်စစ်တယ်အဲ့ဥကျော်တောင်းရဲ့ယုံမှာစစ်တဲ့အခါကျတော့လေသူတို့အမတွေကလည်းပောက်ပေးရလားမှန်ကန်ပါတယ်အာဓမခိုင်းလို့ပောက်ခိုင်းရတာပါဆိုတာသူတို့ကျမတို့အမတွေကအကုန်လုံးဝိုင်းပြောတယ်ရိုက်ရွာတယ်အကုန်လုံးပြောကြတယ်နော်ပောက်ပေးလေမပောက်ပေးရင်ညီတို့ထောင်ကြတော့မှာကျိန်းနေနေပြီလှိုက်ကြီးကညီတို့ထောင်ချတော့မှာညီတို့ထောင်ချတော့မှာနဲ့လှိုက်ကြီးကပြောနေတယ်ဆိုပြီးကျမကိုအဲ့ဒီလိုတွေပြောတော့ကျမမှာလည်းမရှိရတဲ့ကြားတဲ့15ကျက်တိုးနဲ့ကျမသူများအိမ်ကနေရှာပြီးတော့ပေးလိုက်ရပါတယ်ခုကလေးတွေလူကြီးကိုလည်းအခုဆောင်းတယ်2000နဲ့အခု12ခုအထိကိုအဲ့ဖြုတ်လိုက်ပါပြီဆိုပြီးတော့လှိုက်ကြီးကိုအတွင်းမူလှိုက်ကြီးကိုဖြုတ်လိုက်ပါပြီဆိုပြီးတော့အခုချိန်ခါဒီဥက္ကဋ္ဌဥကျော်တောင်3ဝမြို့နယ်ရန်ကုန်တိုင်းဒေသကြီး3ဝမြို့နယ်ဥကျော်တောင်ကနေလုံးဝမဖြုတ်ဖဲနဲ့လှိုက်ကြီးကိုဖြုတ်လိုက်ပါပြီလို့သူကပြောတာအခုချိန်ကြီးလဲသူကအာနာဆက်ယူနေတော့မဲ့ရွာမှာသူကအာရမတွေခိုင်းနေကျမတို့အာရမခိုင်းရဲတယ်နော်6ပါးတယ်နော်6ချင်း6သူကနှံ့ပြီးတော့ကျမကိုခိုင်းလိုက်တာပါ